မင်္ဂလာပါကျွန်တော်တို့ဒီဆီဇန်လေးဟာကျွန်တော်ရဲ့ YouTube Channel ကနေပြီးတော့အပတ်စဉ်เนาะကျွန်တော်တို့ဘဝအောင်မြင်နဲ့စီမံခန့်ခွဲမှုဆိုင်ရာအကြောင်းအရာတွေကိုဆွေးနွေးပေးနေတဲ့ Success Talk အဆီဇန်လေးဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်မှာတော့ဒီနေ့မှာတော့ကျွန်တော်ဆွေးနွေးချင်တာကတော့တွေးခေါ်မှုဆိုတဲ့အကြောင်းအရာဖြစ်ပါအထူးသဖြင့်လက်တွေ့ကြကြတွေးခေါ်မှုဆိုတဲ့အကြောင်းအရာဖြစ်ပါအဲ့တော့လူချင်းတို့ခင်ဗျာကျွန်တော်တို့ဘဝမှာကျွန်တော်တို့ရဲ့ဒီအခုရောက်နေတဲ့လက်ရှိအခြေအနေပေါ့ကျွန်တော်တို့လက်ရှိအခြေအနေဆိုတာရှိပြီးရင်ကျွန်တော်တို့အနာဂတ်မှာကျွန်တော်တို့ရောက်ချင်တဲ့နေရာဆိုတာရှိတနည်းအားဖြင့်တော့ဒါကိုတော့ကျွန်တော်တို့ကဘဝရည်မှန်းချက်ဒါမှမဟုတ်ရည်မှန်းချက်လို့လည်းပြောတာပေါ့နော်အနာဂတ်အဲ့တော့ကိုလက်ရှိရောက်နေတဲ့အခြေအနေကိုအနာဂတ်မှာရောက်ချင်တဲ့အခြေအနေပေါ့ဒါကိုတနည်းအားဖြင့်ရည်မှန်းချက်လို့လည်းပြောတာဘာဖြစ်လို့ဆိုရည်မှန်းချက်မှန်သမျှဒီလူချင်းမျိုးခင်ဗျာကျွန်တော်တို့ချမှတ်တဲ့ရည်မှန်းချက်မှန်သမျှဟာအနာဂတ်မှာပဲချလို့ရတယ်အတိတ်မှာချရည်မှန်းချက်ဆိုတာမရှိဘူးအတိတ်မှာကျွန်တော်တို့အတိတ်ကိုကျွန်တော်ရည်မှန်းချက်ပြန်ချလို့မရဘူးဆိုလိုတာကတော့အဲ့တော့ရည်မှန်းချက်ရှိတဲ့သူနဲ့မရှိတဲ့သူမှာလေအဲ့ဒါအဓိကကွာခြားတယ်ရည်မှန်းချက်ရှိတဲ့သူတွေဟာရည်မှန်းချက်ရှိလဲရှိရမယ်လက်တွေ့လဲကြရမယ်ခိုင်လဲခိုင်ပါမယ်သုံးချက်နော်ရည်မှန်းချက်ရှိတိုင်းမအောင်မြင်ဘူးနော်ဘဝမှာရည်မှန်းချက်ရှိတာဟာအောင်မြင်ဖို့အတွက်ပထမခြေလှမ်းမှတ်နေဒါပေမဲ့ရည်မှန်းချက်ရှိရမယ်အဲ့ဒီရည်မှန်းချက်တည်ကျွန်တော်တို့ကလက်တွေ့လဲကြရမယ်ခိုင်လဲခိုင်ပါမယ်ရည်မှန်းချက်မှာ AD ဝိသေသလက္ခဏာ၃ရပ်ပြည့်အောင်မယ်ဒါကြောင့်တို့လူငယ်တွေကျွန်တော်တို့ကိုဟောပြောပွဲတွေမှာမေးတယ်ကျွန်တော်တို့ရည်မှန်းချက်ရှိရတဲ့အတိုင်းဘာလို့မအောင်မြင်သေးလဲလက်တွေ့အကောင့်တွေဖော်မှုလိုတယ်လို့ဆိုပေမဲ့လက်တွေ့အကောင့်တွေဖော်မှုမတိုင်မီမှာရည်မှန်းချက်မှာ AD quality ၃ခုလိုတယ်ဆိုတာလည်းသိဖို့လိုပါအဲ့တော့ကျွန်တော်ခုနပြောသူမိမိရောက်ရှိနေတဲ့အခြေအနေမိမိရည်မှန်းချက်မိမိရည်မှန်းချက်ကမိမိလက်ရှိရှိနေတဲ့အခြေအနေမှာရှိနေတာရည်မှန်းချက်လို့ပြောလို့မရတော့ရည်မှန်းချက်မှန်သမျှဒီကိုရောက်ချင်တဲ့နေရာဒီကြားထဲမှာကွာချမှုရှိအဲ့ဒါကိုလက်တွေ့အခြေအနေလို့ခေါ်ဥပမာတရေခွင်းတကွင်းကိုကျွန်တော်တို့ဥမာနဲ့ကြည့်မယ်ဆိုရင်ဒါကကျွန်တော်ဒီဘက်လက်ညှိုးကကျွန်တော်လက်ရှိရောက်နေတဲ့အခြေအနေပေါ့ဒီဘက်လက်ညှိုးကကျွန်တော်ရောက်ချင်တဲ့အခြေအနေဒီကြားထဲမှာကျွန်တော်ဘာလဲ tension ပြင်းအားရှိအဲ့ဒီပြင်းအားဒီကျွန်တော်တို့ကတိတ်ပြင်းသွားရင်လဲဆိုလိုတာကတော့မိမိရဲ့လက်တွေ့အခြေအနေလက်တွေ့ကြကြတွေးခေါ်မှုကိုလွတ်ပြီးတော့မှကိုကအလွန်ကြုံနေဘဝမှာဖြစ်ချင်တော့ဒီပြင်းအားတိတ်ပြင်းသွားရင်လဲတရေခွင်းကပြတ်သွားမှတန်ချင်းအဲ့တော့အဲ့လိုပဲဒီပြင်းကဒီလိုယော့သွားမှဆိုရင်လေဘဝဟာကျွန်တော်တို့ကပော့ယော့ပြီးတော့ဘဝကိုဖြတ်တမ်းမယ်ဒါကြောင့်မိရဲ့ရည်မှန်းချက်ဟာရည်မှန်းချက်ကမပြီးဖို့လေလို့တချို့ရည်မှန်းချက်ကိုမဖြစ်နိုင်တာတွေလက်တွေ့မကျတာတွေခြားလာတဲ့အခါမှာရည်မှန်းချက်ပြီးတယ်လို့ခေါ်တယ်ပြီးတော့မိမိရည်မှန်းချက်ဟာမိမိစ조사ဖို့အတွက်ထိုက်တန်တဲ့စိတ်တန်လုံဆောင်မှုပေးနိုင်ရမယ်တစ်ချိန်တည်းမှာပဲမိမိရည်မှန်းချက်ဟာဟိုမိမိကိုရည်မှန်းချက်ကြီးကမတန်တဆကြီးခြားရတဲ့အခါမှာမိမိကိုစိတ်ဒုက္ခပေးတဲ့ရည်မှန်းချက်မျိုးမဖြစ်အောင်လဲကျွန်တော်တို့ကရှင်းရှင်းသုံးသပ်ဆောင်ရွက်ဖို့လိုပါတယ်။အဲ့တော့လက်တွေ့ကျကျတွေးခေါ်ခြင်းအပြင်ကျွန်တော်တို့ဒီနံပါတ်၁ချက်ဆုံးရှုံးနိုင်ခြင်း risk တွေကိုကျွန်တော်တို့က risk တွေကို short ချနိုင်တယ်။အဲ့လိုဆုံးရှုံးနိုင်ခြင်းကို short ချနိုင်တဲ့အပြင်မိမိတို့လက်တွေ့ကျကျတွေးခေါ်တဲ့မိမိလုံနိုင်ကိုင်နိုင်တဲ့ဘောင်ထဲမှာရှိတဲ့အတွက်ကျွန်တော်တို့အနေနဲ့plan ကိုစွဲနိုင်တယ် game plan ကိုစွဲနိုင်တယ်ရည်မှန်းချက်ကနေနောက်ထပ်အရေးကြီးတဲ့ဘဝမှာရည်မှန်းချက်ရှိအောင်တော့မရအောင် action လှုပ်ဆောင်မှုကသာလေလူချင်းမျိုးအောင်မြင်မှုကိုအာမခံချက် reset အာမခံချက်တွေ reset ရလက်တွေပေးနိုင်တာဖြစ်တဲ့အတွက် game plan စွဲနိုင်သုံးကတော့ကျွန်တော်တို့အနေနဲ့ဖြစ်ပေါ်လာတဲ့အပြောင်းလဲတွေနဲ့လာရောညီထွေဖြစ်အောင်မိမိတို့ရဲ့ဆောင်ရွက်မှုတွေဆောင်ရွက်နိုင်မယ်မိမိရဲ့ရည်မှန်းချက်တွေမိမိရဲ့အိမ်မက်တွေမိမိရဲ့အနာဂတ်ရည်မှန်းချက်တွေအပေါ်မှာကျွန်တော်တို့ပို့ပြီးတော့ယုံကြည်မှုရှိလာမှာဖြစ်တယ်။ကျွန်တော်တို့မှာဘာလောက်ပဲကျွန်တော်တို့ရဲ့စွမ်းရည်တွေဟိုစဉ်းစားတွေးခေါ်နိုင်မှုတွေအသိပညာတွေပိုင်ဆိုင်ပိုင်ဆိုင်အဲ့ဒါတွေကိုအသုံးမချရင်ဘာမှအသုံးမဝင်ဘူး။ဒါကြောင့်လက်တွေ့အသုံးချဖို့လိုပါတယ်။ပြီးတော့ပြီးခဲ့တဲ့ဘက်ကကျွန်တော်ဆွေးနွေးရတဲ့ဆက်ဆက်ပြီးပြောရင်တော့ခက်ခဲတဲ့ကာလတွေမှာကျွန်တော်တို့အနေနဲ့လက်တွေ့ကြကြတွေးခေါ်ဖို့လိုတယ်။နှိမ့်ချက်အဲ့ဒီလက်တွေ့ကြကြတွေးခေါ်မှုမှာအပြုတ်သဘောတွေးခေါ်မှုလေးပေါင်းထည့်ဖို့လိုတယ်။စမ်းသစ်တီထွင်နိုင်စွမ်းလေးပေါင်းထည့်ဖို့လိုတယ်။တမ်းမှန်အခြေအနေတွေထက်စာရင်ခက်ခဲတဲ့ကာလတွေမှာကျွန်တော်တို့ကလက်တွေ့ကြကြတွေးခေါ်မှုအပေါ်မှာနှစ်ခုလေးပေါင်းထည့်ရအောင်။နံပါတ်1အချက်ကတော့အပြုတ်သဘောတွေးခေါ်မှုလေးပေါင်းထည့်ရမယ်။နံပါတ်2အချက်ကတော့စမ်းသစ်တီထွင်မှုလေးပေါင်းထည့်ရအောင်။တခါတလေကျကျွန်တော်တို့က idea တွေစမ်းသစ်တီထွင်စရာတွေ idea ခန်းချောက်တာတွေလည်းရှိနိုင်တယ်။ဒါကိုကြောက်ပြီးခဲ့တဲ့အပတ်က idea ငှားလို့ရတဲ့နေရာ၄ခုအကြောင်းကျွန်တော်လက်ဆောင်ပေးခဲ့တယ်။ဒီတစ်ပတ်အစီအစဉ်မှာတော့ idea innovationလူချင်းမျိုးရဲ့ idea တွေ innovation စမ်းသစ်တီထွင်မှုတွေရလာနိုင်တဲ့ source ရင်းမြစ်ခုနှစ်ခုအကြောင်းခုနှစ်ခုကိုကျွန်တော်ချစ်ခင်စွာဖြင့်လက်ဆောင်ပေးပါအဲ့လူချင်းမျိုးရဲ့စမ်းသစ်တီထွင်မှု idea တွေရလာနိုင်တဲ့ရင်းမြစ်ခုနှစ်ခုရှိပါတယ်နံပါတ်1ကတော့ဘဝမှာကိုမမျော်လင့်ထားတဲ့အဖြစ်အပျက်တွေမျိုးတို့ရဲ့ပတ်ဝန်းကျင်မှာကျွန်တော်တို့မမျော်လင့်ထားတဲ့အဖြစ်အပျက်တွေဖြစ်လာခြင်းဟာဒါကျွန်တော်တို့စမ်းသစ်တီထွင်မှုအတွက်ရင်းမြစ်တစ်ခုဖြစ်ပါတယ်နံပါတ်2ကတော့မကိုက်ညီမှုတွေ
ကိုလှုပ်ထားတဲ့ product တခုအားမကိုက်ညီတာမျိုး market နဲ့မကိုက်ညီတာမျိုးကိုယ့်ရဲ့ service ဝန်ဆောင်မှုတွေအားလက်ရှိဖြစ်ပေါ်နေတဲ့ဈေးကွက်နဲ့မကိုက်ညီတာမကိုက်ညီတော့တာမျိုးအဲ့ဒီမကိုက်ညီမှုကနေကျွန်တော်တို့စမ်းသစ်တည်ထွင်မှုတွေဆောင်ရွက်လို့ရတယ်။သုံးကတော့လိုအပ်ချက်တွေလိုအပ်ချက်တွေဥပမာယောဂတခုဖြစ်လာရင်ကာကွယ်ဆေးဆိုတာလိုအပ်ချက်ဖြစ်လာရင်ကာကွယ်ဆေးကိုကျွန်တော်တို့တည်ထွင်ရတယ်။အဲ့တော့တစ်ခါတလေမှာလူတွေရဲ့လိုအပ်ချက်ကြောင့်စမ်းသစ်တည်ထွင်ရတာတွေရှိတယ်။မဖြစ်မနေဝိုင်းဝန်းစူးစမ်းရတာတွေရှိနော်ကျွန်တော်တို့နံပါတ်၄ကတော့လုပ်ငန်းဆိုင်ရာစံပြောင်းလဲမှုတွေဒီလိုခေါ်တာပေါ့နော်စတန်ဒတ်တွေပြောင်းလဲသွားတယ်လုပ်ငန်းဆိုင်ရာစံတွေပြောင်းလဲသွားတယ်ဥမာ Apple ရဲ့ iPhone ဟာ smartphone လောကမှာဒါပြောင်းလဲမှုအကြီးကြီးမားမားတစ်ခုတက်ရောက်စေတာမျိုးပေါ့ဥမာပြောရတယ်ပေါ့နော်လုပ်ငန်းဆိုင်ရာစံတွေပြောင်းလဲသွားတယ်နံပါတ်၅ကတော့လူတွေရဲ့ customer တွေရဲ့ elite အထတွေပြောင်းသွားတယ်ဒီနေရာမှာ elite အထဆိုတဲ့နေရာမှာသူတို့ရဲ့ lifestyle တွေလူနေမှုပုံစံတွေခီးသွားလာတဲ့ပုံစံတွေဥမာကျွန်တော်တို့ covid-19 အလွန်မှာ covid-19 မတိုင်မီကနေလူတွေရဲ့ခီးသွားလာမှု elite အထတွေမတူတော့ဘူးဥမာ example covid-19 မတိုင်မီတော့လူတွေအများတဲ့နေရာကိုလူတွေသွားကျင်တယ်ဥမာ covid-19 အလွန်ကာလမှာလူနည်းနည်းနဲ့เนาะအဲ social distancing နဲ့သွားလို့ရတဲ့လူနည်းနည်းနဲ့သွားလို့ရတဲ့နေရာတွေလူတွေပိုစိတ်ဝင်စားလာတာမျိုးကျန်းမာရေးဆိုင်ရာလူတွေရဲ့အသိအမြင်ပြောင်းလဲလာတာမျိုး COVID-19 အလွန်မှာလုပ်ငန်းဝင်တွေမှာเนาะကျွန်တော်တို့ကလုပ်ငန်းဝင်ရဲ့ပုံစံတွေကအစပြောင်းလဲသွားမှာဖြစ်ပါတယ်။အလေးအထပြောင်းလဲမှုများဖြစ်ပါ။နံပါတ်6ကတော့တန်ဖိုးထမှုပြောင်းလဲမှုနဲ့အမြင်ပြောင်းလဲမှုတွေလူတွေရဲ့တန်ဖိုးထမှုပြောင်းလဲမှုနဲ့လူတွေရဲ့ရှုမြင်မှုပြောင်းလဲမှုတွေကလည်းကျွန်တော်တို့ကိုစမ်းသစ်တည်ထွင်မှုအတွက်ရင်းမြစ်တစ်ခုဖြစ်စေ။ဥပမာပြောရရင်ဥပမာကျွန်တော်မြန်မာ market မှာဆိုရင်ဟိုလွန်ခဲ့တဲ့၄-၅ဆနစ်လောက်ကလူတွေကတခုခုခင်းနေပါတယ်ရောင်းပြီဆိုစီများမှကြိုက်အခုချိန်များစီကမများလေနဲလေကြိုက်လေပဲစီများများသာထဲရဲငါ့ကိုနေတက်နေတာလားဒီလိုပြောတော့မှာဆိုတော့လူတွေရဲ့ဘာဖြစ်လို့လဲ diet เนาะ diet အပေါ်မှာအာယုံဆိုင်မှုတွေလူတွေရဲ့တန်ဖိုးထားမှုတွေအမြင်တွေပြောင်းလဲသွားတယ်နောက်ဆုံးစမ်းသစ်တည်ထွင်မှုအတွက်ရင်းမြစ်နောက်ဆုံးရင်းမြစ်တစ်ခုကတော့ new knowledge အသိတုတ္တအသိဒီနေရာမှာ scientific သိပ္ပံနဲ့ဆိုင်တဲ့အသိတုတ္တတွေ non scientific သိပ္ပံနဲ့မဆိုင်တဲ့အသိတုတ္တတွေမျိုးစုံဖြစ်နိုင်တယ်။ဆိုတော့လူတွေရဲ့အသိတုတ္တတွေပြောင်းလဲမှုဒါမဟုတ်ရင်မိမိရဲ့အသိတုတ္တတွေပြောင်းလဲမှုမိမိရဲ့ဈေးကွက်ရဲ့အသိတုတ္တတွေပြောင်းလဲမှုမိမိတို့အဖွဲ့အစည်းရဲ့အသိတုတ္တတွေပြောင်းလဲမှုဒါတွေကလည်းကျွန်တော်တို့ကိုစမ်းသစ်တည်ထွင်မှုအတွက်တန်ဖိုးရှိတဲ့ရင်းမြစ်ဖြစ်ပါတယ်။အဲ့တော့စမ်းသစ်တည်ထွင်မှုအတွက်ရင်းမြစ်ခုနှစ်ခုကိုဒီနေ့အစီအစဉ်လေးကနေချစ်ခင်စွာဖြင့်လက်ဆောင်ပေးလိုက်ပါတယ်။အဲ့ဒါကတော့နံပါတ်ကျွန်တော်တို့မမျော်လင့်ထားတဲ့အဖြစ်အပျက်တွေ။နံပါတ်1မကိုက်ညီမှုတွေ။နံပါတ်3လိုအပ်ချက်တွေ။နံပါတ်4လုပ်ငန်းဆိုင်ရာစံပြောင်းလဲမှုတွေ။နံပါတ်5အလေးအထပြောင်းလဲမှုတွေ။နံပါတ်6တန်ဖိုးထားမှုနဲ့အမြင်ပြောင်းလဲမှုတွေနဲ့နံပါတ်9အသိတုတ္တအသိတွေဖြစ်ပါတယ်။ဒါကြောင့်အခုပဲမိမိတို့အနေနဲ့မိတို့ရဲ့အသိတုတ္တကို reset ရလက်ထွက်လာအောင်လက်တွေ့ဆောင်ရွက်ပြီးတော့မှခက်အခက်အခဲတွေကိုအပြုသဘောရှုမြင်မှုစမ်းသစ်တည်ထွင်မှုတွေနဲ့ကျော်လွှားနိုင်ကျော်လွှားကြပါစို့လို့တိုက်တွန်းလိုက်ရပါတယ်ကျွန်တော်ဒီစီဇန်လေးဟာ YouTube Channel ကနေအပတ်စဉ်မိတ်ဆွေတို့ကိုမျှဝေပေးနေတဲ့အစီအစဉ်လေးဖြစ်ပါတယ် We must work together. We must build our nation.